มันล่าเลยกับลูกๆน่ะเฮ้ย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 เ
အားလုံးတင်ပါပါအားသူကအဲ့ဒါတော့ပြောမနေနဲ့လေဒါတော့ပြောမနေနဲ့လေဒါတော့ပြောမနေနဲ့မွေစုတော့ပြောမနေနဲ့တော့မတရားပါရောဘေဘီနဲ့ဦးတိုက်ဆိုးနဲ့ဒီကားထဲမှာအသားနာဆုံးခွေးရတဲ့ဇောက်ဝင်ခန်းပါဗျာဟုတ်ကဲ့ဟုတ်ကဲ့နော်အော်ဒီကားကျွန်တော်အခုရေချိုးခေါ်တာနော်ရောဘေဘီအခုကနောက်တယ်နော်เออเราดูดีอ่ะ